ကိုင်းနိုင်ချောင်းမြို့နယ်အတွင်းမှာရှိတဲ့ရကြီးအုပ်ချုပ်ရေးမှုတွေကိုစတေမာ3ရက်နေ့နောက်ဆုံးထားပြီးနှုတ်ထွက်ကြဖို့ချောင်းဥပဒေ F ကတရီပေးပြီးတပတ်အတွင်းမှာမြို့နယ်အတွင်းကအုပ်ချုပ်ရေးမှုအလုံးနီးပါးနှုတ်ထွက်စာတင်ထားကြောင်းအတည်ပြုနိုင်ခဲ့ပြီးဒီထက်လည်းရည်တွက်ပုံများနိုင်ပါတယ်။ချောင်းပီဒီအက်ဖ်အဖွဲ့ကတော့တရုတ်ကတော့ချောင်းမြို့နယ်ဟာစစ်ကောင်စီလက်ဝေခံအုပ်ချုပ်ရေးမှုကင်းမဲ့စုံဖြစ်နေပြီလို့ပြောပါတယ်။လက်ရှိနှုတ်ထွက်သွားတဲ့အုပ်ချုပ်ရေးမှုတွေရဲ့လှုပ်ရှားမှုတွေကိုဆက်လက်ဆောင်ကြည့်သွားမ
့ရုံပြောင်းပြီးတော့လူတွေကိုတော့စောင့်ကြည့်မှာပါဆက်ပြီးစောင့်ကြည့်နေမှာလူတွေလှုပ်ရှားမှုတွေလူတွေလှုပ်ကန်နေတဲ့အလုပ်တွေတော့အဓိကတော့ပြည်သူတွေတာမဟုတ်ဘူးပဲဒီမှာပြည်သူတွေတာမဟုတ်ဘူးချင်တော့သူကတော့ဒီကြည့်တယ်မနောက်တော့ဒီကြည့်တယ်ပြည်သူတွေတာပေါ့တယ်ပြည်သူဒုက္ခပေးတယ်လို့တော့ကျွန်တော်တို့တော့ချိန်မုံတယ်ပါပဲရှင်းနေတော့ပါပဲရကြီးအုပ်ချုပ်ရေးမှုတွေရဲ့တရင်ပေးမှုကြောင့်မွေးရခရိုင်အတွင်းကဆရာနာရှင်ဆန့်ကျင်ရေးတက်ကြွလှုပ်ရှားသူတွေ PDF တွေအများပြားဖမ်းဆီးခံခဲ့ရကြောင်းချောင်းဒေသခံတယောက်ကပြောပါတယ်အခုတော့အုပ်ချုပ်ရေးမှုတွေဟာသူတို့ကိုယ်တိုင်ပြန်လဲကြောက်နေရတဲ့ဘဝဖြစ်နေပြီလို့ဆိုပါတယ်သူကအတန်းနဲ့ကြောက်လို့နေမှာပါဆရာဒီ PDF ကဟာချောင်း PDF ကနောက်30ရက်နေနောက်ဆုံးသားပြီးနှုတ်ထွက်ဖို့ပြောတာဆိုတော့သူတို့ဘယ်လိုကြောင်တန်းနဲ့ဆိုရင်လည်းနေမှာပေါ့သူပြောတယ်မိသားစုတွေတွေ့တယ်သိပူလို့နေမှာပါသူတို့မိသားတချို့ကသူတို့မိသားစုတွေတွေ့ချောင်းမြို့နယ်အတွင်းမှာကျေးရွာအုပ်စုပေါင်း30ကျော်ရှိတာဖြစ်ပြီးလက်ရှိနှုတ်ထွက်မှုနှုန်းအရတမျိုးနယ်လုံးနေပါအုပ်ချုပ်ရေးမှုတွေနှုတ်ထွက်တယ်လို့ဆိုနိုင်ပါတယ်။မနှုတ်ထွက်ရသေးတဲ့အုပ်ချုပ်ရေးမှုတွေနဲ့ပတ်သက်ပြီးချောင်း PDF ကောင်းဆောင်တယောက်ကအခုလိုသတိပေးပါတယ်။ဘာသာပြန်ပြီးပြီးလို့ဆိုတော့ဒီမရယာမှုကြီးနဲ့လက်တွဲပြီးအလုံးမလုံးကြဘူး။အဲ့ဒီလိုအကျိုးပေးရမှုတွေကချက်ချင်းရောက်ရှိလာမှာဒီကြောင့်ဖြစ်နေတယ်။ဟိုတကယ်ဒုက္ခရောက်နေတာကအတူတူကတော့ဒီလိုဝေတိုင်လိုက်တာ။အဲဒီလိုတိုင်လိုက်တဲ့အခါဒီကြောင်လေးပေါ်မှာဒုက္ခရောက်သွားမှုဒါလူတွေပေါ်မှာဒုက္ခရောက်သွားတာသူတော့အဲဒါနဲ့တရားမှုတွေတော့တူလိမ့်မယ်ဗျာဒီကတည်းကတရားမှုတွေရမှာပါအဲ့တော့သူကဒီကလုံးလုံးနေတယ်ဆိုပြီးပေါ့နော်မြူတန်ညီညီအစိုးရကပြည်သူ့တော်လှန်ရေးချင်းများပြီးတဲ့နောက်ပိုင်းအခွေတန်းရေသေချိုမြို့နယ်မှာလည်းရကြီးအုပ်ချုပ်ရေးမှုအများပြားနှုတ်ထွက်ခဲ့ပါသေးတယ်မုံရပြည်သူ့ကကော်ကြီးအဖွဲ့ဝင်တယောက်ကလည်းလက်ရှိစစ်ကောင်းဆောင်နဲ့ပူးပေါင်းနေတဲ့ရကြီးအုပ်ချုပ်ရေးမှုတွေအမြန်ဆုံးနှုတ်ထွက်ပေးကြဖို့ဆက်လက်တောင်းဆိုထားပါတယ်ခင်ဗျာဟိုကျွန်တော်တို့အနေနဲ့ကဟိုအတက်နိုင်ဆုံးကျွန်တော်တို့ဒီအတွက်ဒီတင်ပြတော့ပါတယ်လို့ပြောဒီကျွန်တော်တို့ဒီဒီမပြောင်းမှုကိုဟိုအကုန်လုံးကပြီးတော့နော်မပြောင်းမှုကျွန်တော်တို့အနေနဲ့ပြည်ပြီးတော့အကုန်လုံးထပ်ပြီးပါဒီအကောင့်ဒီတော့တောင်းတနေနေတယ်ဘာမှမရှိဘူးကျွန်တော်အနေနဲ့ဒီကရက်ခံပါတယ်တကယ်လို့ဟိုအဲ့ဒီမှာမဟုတ်ဘူးကျွန်တော်တို့ကဒါစစ်ကောင်စီရဲ့အခုဒီလိုပါဟိုစစ်ကောင်စီတောင်းတနေနေတယ်ကျွန်တော်တမတ်ပြီးတော့အဲ့ဒီရန်ရောက်ကျွန်တော်အနေနဲ့အပြည့်အစုံချားမယ်ကျွန်တော်ပြောပါ